ဥဒေသပေးမှာအားသာတင်ရတော့နိုင်ငံတကာအိုလံပစ်ကော်မတီဥက္ကဋ္ဌအသစ်ဖြင့်ဂျာမနီနိုင်ငံသားသောမတ်စ်ဘတ်ရွေးချယ်ခံအခမ်းအနားဆွေးနွေးပွဲတင်ဆက်ပေးမှာဖြစ်ပါတယ်။အာဂျင်တီးနားနိုင်ငံမှာကျင်းပပြုလုပ်ခဲ့တဲ့တရားနှစ်ဆယ့်ငါးကြိမ်မြောက်နိုင်ငံတကာအိုလံပစ်ကော်မတီ IOC ရဲ့စည်းဝေးမှာဥက္ကဋ္ဌရာထူးတဲ့ရွေးချယ်ပွဲကိုအစည်းအဝေးနောက်ဆုံးနေ့မှာပြုလုပ်ခဲ
ရှင်းတဲ့တာတက်တန်အတွက်ထောင်ဝင်ထမ်းဆောင်မှာဖြစ်ကနောက်ထပ်၄နှစ်တက်တန်အတွက်ထပ်မှန်ရွေးချယ်ခံခွင့်ရှိကြောင်းလည်းသိရှိရပါတယ်။ထောင်၉၈၆ဒါခုတ်ရွှေတရေဆုရှင်သောမတ်ဘတ်စာ IOC ဥက္ကဋ္ဌရာထူဟာကြီးမားတဲ့တာဝန်ရှိမှုတွေနဲ့ပြည်နယ်နေပေမဲ့ရွေးချယ်ခံခဲ့ရလို့အလွန်ပျော်ရွှင်မိပါတယ်လို့သောမတ်ဘတ်ကအဲ့ဒီခန်းနာမှာပြောကြားခဲ့ပါတယ်။မဲပေးမှုပထမအဆင့်မှာထိုင်ဝမ်မှာဝူချီအင်ခူဝေါနဲ့စစ်ကူမအင်ဆာမန်တို့6မဲစီနဲ့အနည်းဆုံးချင်းတူညီနေရာကြောင်းထပ်မံဆုံးဖြတ်ခဲ့ရာအင်ဆာမန်ကအနိုင်ရရှိခဲ့ပါတယ်။ဒုတိယအဆင့်မှာတော့ပထမအဆင